ิลิปปินส์နိုင်ငံမနီလာမြို့မှာဒါဇင်နဲ့ကြီးတဲ့ဆန္ဒပြသူတွေဟာတောင်တရုတ်ပင်လယ်မှာဖိလစ်ပိုင်နိုင်ငံနဲ့နယ်မြေပိုင်ဆိုင်ခွင့်နဲ့ပတ်သက်ပြီးကုလသမဂ္ဂဆိုင်ရာခုံတမာတိအဖွဲ့ PAC ကဆုံးဖြတ်ချက်ချမှတ်ခဲ့တာနှစ်နှစ်ပြည့်မြောက်တဲ့အထိမ်းအမှတ်အနေနဲ့တရုတ်ကောင်စစ်ဝေရုံးကိုချီတက်ဆန္ဒပြခဲ့ပါတယ်။ဆန္ဒပြသူတွေဟာလက်ဆွဲပိုစတာတွေကိုကိုက်ဆောက်ပြီးတရုတ်ထွက်သွားလို့ကြွေးကြော်ခဲ့ပြီးတောင်တရုတ်ပင်လယ်မှာတရုတ်နိုင်ငံရဲ့စစ်အင်အားတိုးချဲ့မှုတွေကိုကာကွယ်ဖို့အတွက်အရေးတကြီးစောင့်ရွက်ခဲ့ကြခြင်းမရှိတဲ့ဖိလစ်ပိုင်သမ္မတဒူတာတေးရဲ့အဆိုအရကိုပြစ်တင်ရှုတ်ချခဲ့ကြပါတယ်။ဖိလစ်ပိုင်နိုင်ငံတရုတ်စီရင်စုကကြိုးစိုးပါတယ်လို့ရေးထားတဲ့ပိုစတာတွေကိုအများပြည်သူတွေအသုံးပြုတဲ့သတင်းတွေပေါ်မှာချိတ်ဆွဲထားပြီးနောက်ပိုင်းရဲတပ်ဖွဲ့တွေဟာအဲ့ဒီပိုစတာတွေကိုဖယ်ရှားခဲ့ပါတယ်။2016ခုနှစ်ဇူလိုင်လ12ရက်နေ့မှာနိုင်ငံတကာခုံရုံးကတောင်တရုတ်ပင်လယ်မှာနယ်မြေပိုင်ဆိုင်ခွင့်နဲ့အများကြီးကိုရယူဖို့အတွက်တရုတ်နိုင်ငံကရေးဆွဲထားတဲ့နယ်နိမိတ်မြေဟာတရားမဝင်ဘူးလို့တညီတညွတ်တည်းဆုံးဖြတ်ခဲ့တာဖြစ်ပါတယ်။The suspicious refusal of President Duterte. အနောက်ဖိလစ်ပိုင်ပင်လယ်မှာစစ်ရင်အားတိုးချဲ့ဖို့အတွက်ဓမ္မရဒူတာတေးရဲ့တန်တရားဖြစ်ပေါ်ငင်းဆိုမှုက PCA ရဲ့ဆုံးဖြတ်ချက်ကိုစုပ်ဖြဲလိုက်တယ်လို့ပါပဲ။အခုချိန်မှာအနည်းဆုံးလက်တလုံးမှာတော့အတိအပယ်မရှိပါဘူး။ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးအာဏာတည်မြဲမှုတွေကိုဆုံးရှုံးပြီးဖိလစ်ပိုင်ပြည်သူတွေပေါ်မှာတက်ရောက်မှုတွေဖြစ်စေပါတယ်။upon the Filipino people ကုလသမဂ္ဂရဲ့သဘောတူစာချုပ်အောက်မှာသတ်မှတ်ထားတဲ့အထူးစီးပွားရေးဇုံတွေနဲ့လက်ရုံးညှိတွေ့မှုမရှိဘူးဆိုရင်တမိုင်းကျောင်းအရတရုတ်နိုင်ငံပိုင်ဆိုင်တဲ့နယ်မြေတွေဖြစ်ခဲ့မယ်ဆိုရင်တော့ပယ်ဖျက်သွားမှာဖြစ်တယ်လို့ဟိတ်ခုံသမားဒီအဖွဲ့ကဥပဒေရေးရကြွေးညင်သူတွေကပြောကြားခဲ့ပါတယ်တရုတ်နိုင်ငံကဒီဆုံးဖြတ်ချက်ကိုအတိအမှန်မပြုခဲ့ပါဘူး We are here because 2 years since ဟိတ်ခုံရုံးကဆုံးဖြတ်ချက်ချပြီးလို့နနစ်ကြတဲ့အထိဒီဆုံးဖြတ်ချက်တိုင်းတမပြတ်ထန်းချင်းမရှိတာကြောင့်ကျွန်တော်တို့ဒီနေရာကိုလာရတာပါဒူတာတေးအစိုးရကဘာမှမလုပ်ပဲနောက်ဖိလစ်ပိုင်ပင်လယ်မှာတရုတ်နိုင်ငံရဲ့စစ်ရေးအင်အားတိုးချဲ့မှုတွေကိုခုန်ပြနေပါတယ်ဖိလစ်ပိုင်နိုင်ငံနဲ့တခြားနိုင်ငံ၄နိုင်ငံရဲ့ပိုင်နက်တွေနဲ့ထပ်တူကြနေတဲ့တောင်တရုတ်ပင်လယ်ပြင်ပိုင်နက်အများစုကိုတရုတ်နိုင်ငံကပိုင်ဆိုင်တယ်လို့တရုတ်အစိုးရကအခိုင်အမာပြောဆိုခဲ့ပါတယ်ဒူတာတေးသမ္မတအဖြစ်2016ကစပြီးတာဝန်ယူပြီးကတည်းကတင်းမာမှုတွေညှော်နှဲသွားပြီးတရုတ်နဲ့ဆက်သွယ်ရေးကောင်းမွန်အောင်ပြန်လည်ဆောင်ရွက်ခဲ့ပါတယ်။ဒူတာတေးဟာတရုတ်စီကကုန်သွယ်ရေးနဲ့အကူအညီတွေရယူနေပြီးနေမြေပိုင်ဆိုင်မှုအငင်းပွားတာနဲ့ပတ်သက်ပြီးဖိတ်တိုက်ရင်ဆိုင်မှုတွေမတုံ့ပဲဆောင်ရွက်နေပါတယ်။တောင်တရုတ်ပင်လယ်မှာတရုတ်နိုင်ငံကသတ်မှတ်ထားတဲ့နေမြေပိုင်ဆိုင်မှုတွေကိုတရားမဝင်ဘူးလို့ဆုံးဖြတ်ခဲ့တဲ့တရုတ်နိုင်ငံရဲ့ကုလသမဂ္ဂနဲ့ဆက်နွယ်တဲ့ခုံတမာတိအဖွဲ့ရဲ့ဆုံးဖြတ်ချက်ကိုတရုတ်နဲ့ချစ်ချင်းဆွေးနွေးသွားဖို့ဒူတာတေးကညှင်းဆိုခဲ့တာကြောင့်အဆိုပါဆုံးဖြတ်ချက်ကိုတရုတ်နိုင်ငံကလေးစားလိုက်နိုင်အောင်ချစ်ချင်းဆောင်ရွက်စီလိုတဲ့လက်ဝဲဝါဒီတွေနဲ့အမျိုးသားဝါဒီတွေရဲ့ပြစ်တင်ဝေဖန်မှုကိုခံခဲ့ရပါတယ်